1992ခုနှစ်ရွေးကောက်ပွဲဝင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးပွဲကိုရန်ကုန်မြို့တော်ဝင်နှင်းသီခမ်းမှာကျင်းပခဲ့တာပါ။အဲ့ဒီအခမ်းအနားမှာဒုတိယအမဲအများဆုံးနိုင်ရရှိခဲ့တဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးခွန်ထွန်းက1990ရွေးကောက်ပွဲနဲ့2030ရွေးကောက်ပွဲကိုနှိုင်းယှဉ်ပြောကြားခဲ့ပါတယ်။ဟောဘုရားဒီရွေးကောက်ပွဲမှာကျင်းပခဲ့တဲ့ပါဠိစုရွေးကောက်ပွဲကြီးဟာဆေဆွာကကျင်းပပြီးခဲ့တဲ့အတွက်အဲဒီရုပ်ပါဝဲဟာလွတ်လပ်ပြီးတရားမျှတပြီဆိုတာကျွန်တော်လက်ခံပါတယ်။ဒါပေမဲ့2008ရုပ်ပါဝဲပေါ်အခြေခံဥပဒေဥပဒေပေါ်ပူစီပြီးထုတ်ခဲ့တဲ့2010ရုပ်ပါဝဲဟာနော်လွတ်လပ်မှုတော့ရှိမှာပေါ့လေ။နော်ဒါလည်းနည်းနည်းချင်းဒါပေမဲ့တရားမျှတဘူး။နောက်ပြီးတော့အညွှန်းပွားပေါ်ရာပြောရတဲ့ကျွန်တော်တို့ယခင်နေ့တိုင်းရင်းဆိုင်နေရပါတယ်။ဒါအပြင်နဝတအစိုးရဗိုလ်ချုပ်မှုကြီးစောမောင်ကပါတီဆောင်ဒီမိုကရေစီရေကောက်ပွဲကျင်းပပြီးအာဏာကိုဥပဒေနဲ့အညီလွှဲပြောင်းပေးမယ်လို့ပြောကြားခဲ့ပေမဲ့လွှဲပြောင်းမပေးတဲ့အပြင်ဆက်အာဏာရှင်စနစ်ရှေ့ကြအောင်အခြေခံမူ14ချက်ချမှတ်လုပ်ဆောင်ခဲ့တယ်လို့မိန်ကွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။နေ့လယ်ပိုင်းမှာတော့1990ခုနှစ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေက2008ဖွဲ့စည်းပုံအခြေခံဥပဒေကိုသုံးသပ်ပြီးစောင့်ဝဲရမယ့်လုပ်ငန်းစဉ်တွေပြည်တွင်းငြိမ်းချမ်းရေးဆွေးနွေးနေမှုတွေနဲ့နိုင်ငံတော်ရဲ့စီးပွားရေးဆိုင်ရာဖြစ်ပေါ်မှုတွေစတာတွေကိုဆွေးနွေးခဲ့ကြပြီး1990ပြည့်နှစ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်များအဖွဲ့ကိုလည်းဖွဲ့စည်းခဲ့ပါလေ1990ပြည့်နှစ်ဆိုတာဗမာနိုင်ငံရဲ့သမိုင်းမှာအမတန်ကြီးပါအရာရောက်ခဲ့တယ်ဒါကြောင့်မလို့ဒီကိုယ်စားလှယ်များဟာသူတို့ရဲ့အခန်းကဏ္ဍတို့မှဖြောက်ပြလို့မရပါဘာဖြစ်လို့လဲသူတို့ဆောင်ရွက်ခဲ့တဲ့အနေအထားပြည်သူရဲ့ယုံကြည်မှုအားကိုးမှုအားထားမှုတွေကရှင်းတဲ့အနေနဲ့ဒီ90ပြည့်နှစ်ကိုယ်စားလှယ်တွေကရှင်းရနာကသူတို့ဘာဆောင်ရွက်တယ်ဆိုတာအဖွဲ့အစည်းကနေပြီးတော့ဆုံးဖြတ်ပါလိမ့်မယ်။ဒါပေမဲ့ဒီအဖွဲ့အစည်းရဲ့ဥစ္စာမူလရည်ရွယ်ချက်ကပြည်သူအကျိုးပြုလုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်ဒီအဖွဲ့အစည်းကိုဖွဲ့ချင်တယ်လို့ပြောထားပါတယ်။ဒါအပြင်1990ပြည့်နှစ်ရွေးကောက်ပွဲဝင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်များအဖွဲ့ရဲ့ကြေညာချက်တစ်စောင်ကိုလည်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကြေညာချက်မှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့လိုအပ်ကြောင်းပင်လုံကဲ့သို့သောပြည်တော်သူညီလာခံကြီးခေါ်ယူဖို့နဲ့ပြည်တွင်းငြိမ်းချမ်းရေးနဲ့ပတ်သက်လို့ညီနိုင်ဆွနေတဲ့ဤကိုထောက်ခံကြောင်းနဲ့နိုင်ငံတော်စီးပွားရေးမူဝါဒကိုသုံးသပ်ပြီးအမျိုးသားကျိုးစီးပွားဖြစ်တွန်းဖို့အတွက်လိုအပ်တာတွေကိုပြင်ဆင်ဖို့1999ခုနှစ်ရွေးကောက်ပွဲဝင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်များအဖွဲ့ကကြိုးပမ်းဆောင်ရွက်သွားမယ်ဆိုတာတွေပါဝင်ပါလေ1990ရွေးကောက်ပွဲမှာပြည်သူ့လွှတ်တော်ကိုယ်စားလှယ်တွေရွေးကောက်တင်မြောက်ခံခဲ့ရတဲ့ပါတီအဖွဲ့သီး28ပါတီရှိပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD က392ဦးနဲ့ရွေးကောက်ပွဲအနိုင်ရရှိခဲ့တယ်လို့သိရပါပါတယ်ခင်ဗျာ